အားလုံးပဲမင်္ဂလာပါခင်ဗျာအခုပြောပြမယ့်အကြောင်းအရာတော့ကျွန်တော် PHP ရဲ့ basic သင်ခန်းစာပိုင်းကို decision making အကြောင်းကိုပြောပြမှာဖြစ်ပါတယ် decision making ဆိုတာတော့ကျွန်တော်မိတ်ဆွေတို့သိထားပြီးတဲ့အတိုင်းပဲအပြင်မှာပြောမယ်ဆိုလို့ရှိရင်ကျွန်တော်ပါပြောရလဲဆိုလို့ရှိရင်ဟိုပေါ့ဆုံးဖြတ်ချက်ကိုချနိုင်စွမ်းရှိသောလူတွေကိုကျွန်တော်တို့ကပြောတာပါဆုံးဖြတ်ချက်ချတဲ့လူတွေကိုပြောတာပါအခုကျွန်တော် programming မှာလည်း decision making တွေရှိတယ် decision making တွေကကျွန်တော်ဘယ်လိုတွဲသုံးလဲဆိုလို့ရှိရင် if to အဲ့ဆိုကျွန်တော် if to ပြီးသွားလို့ရှိရင် switch switch to ပေါ့နော် switch to ပြီးသွားလို့ရှိရင်ကျွန်တော်တို့loop ဒီပေါ့ loop တုံးမျိုးရှိတယ်အကောင်နေနဲ့ကျွန်တော်ဒါရီ decision making နေပါ okay ကျွန်တော် decision making လို့ကျွန်တော်ဘာကြောင့်ပြောရလဲ conditional operator မဟုတ်ဘူးလားဆိုတော့ conditional operator နဲ့တွဲသုံးတဲ့ decision making နေပါဒီကောင်နေကနော်တကယ်တကယ်တော့ conditional operator အစင်မဟုတ်ပါဘူး okay ကျွန်တော်တို့ဒါကျွန်တော်တို့ဒီမှာဘာကြောင့်အဲ့လိုမျိုးပြောရတာလဲဆိုတော့တစ်ချက်လေးကြည့်ကြလားအဲသူတို့က condition ကျွန်တော်ပထမသင်ခန်းစာမှာကျွန်တော်ပြောခဲ့တယ် conditional operator တွေဒီ conditional operator တွေဒီဘာဖြစ်တဲ့ချိန်မှာလဲဆိုလို့ရှိရင်ကျွန်တော်တို့က true တော့မဟုတ် false return ပြန်ပြီးဟုတ်ပြီနော်true return ပြန်ပြန်မပြန်ရင် false return ပြန်ပြီးတယ် okay ကျွန်တော်တို့ကအဲ့ဒီ if to ဘာလို့ဒီကျွန်တော်တို့က if to ဘာလို့ဒီ true return ပြန်ရင် if to ဘာလို့ဒီဘယ်လိုလုပ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့က true return ပြန်ရင်လို့ true return ပြန်လို့ရှိရင်ကျွန်တော်တို့ကအလုပ်လုပ်တယ်အဲ့တော့ false return ပြန်လို့ရှိရင်အလုပ်မလုပ်ဘူးအဲ့တော့ဒီအလုပ်လုပ်တယ်မလုပ်ဘူးဆိုတဲ့ဥစ္စာကိုဒီကောင်ကြီးက true for return ပြန်လာတယ်အလုပ်လုပ်တယ်မလုပ်ဘူးဆိုတော့ if ကကြည့်ပြီးတော့ဆုံးဖြတ်ပေးတယ်အဲ့ကြောင့်သူ့ကိုကျွန်တော်က decision maker လို့ခေါ်တာအဲ့လိုမျိုးပဲ switch to loop တို့လည်းအဲ့လိုမျိုးပဲ true ဆိုလို့ရှိရင်ဒီကောင်နေလို့လို့တယ် false ဆိုလို့ရှိရင်အလုံးမလုပ်ဘူးအဲ့တော့ true for ကိုဘယ်သူကကြည့်ရလဲကျွန်တော် conditional operator တွေကနေပြီးတော့စစ်ပြီးတော့ပြန်ထုတ်ပေးလိုက်တဲ့အချိန်မှာသူက return နေပြန်လာတဲ့အချိန်မှာ true for ကိုဒီကောင်တွေကကြည့်ပြီးတော့အလုံးလုံးတဲ့နဲ့အလုံးမလုံးတဲ့ကိုဆိုတော့ဆုံးဖြတ်ပေးရပါ okay ကျွန်တော်တို့စကားပြောနေရကြားတယ်တစ်ချက်လောက်ကြည့်ကြည့်လိုက်မယ်အဲ့တော့ PHP ထဲမှာကျွန်တော်စာရေးမယ် if ဆိုပြီးတော့ကျွန်တော်စာရေးလိုက်မယ် if လို့ရေးပြီးတော့ကျွန်တော်သူ့နောက်မှာကျွန်တော်တို့ကကွန်ဆောက်ကွန်ပေးလေးတစ်ခုလိုက်တယ်အဲ့ဒီကောင်ကျွန်တော်သူ့ထဲမှာ expression ပေါ့နော်အပြီးတော့ကျွန်တော်နောက်မှာတွန်ကွင်းလိုက်တယ်တွန်ကွင်းထဲမှာကျွန်တော်တို့ကအရင်မှလည်းဆိုလို့ရှိရင် easy show add code ဆိုပြီးတော့ကျွန်တော်ရေးမယ် hll ကို word war hello war ဆိုပြီးကျွန်တော်ရေးလိုက်မယ်။ဟိုဒီထဲမှာကျွန်တော်စာတစ်ခုထည့်မယ်။ဆိုကြပါစို့ကျွန်တော်တို့က true ပေါ့။သူက decision maker ရဲ့သဘောတရား true ဆိုလို့ရှိရင်ဒီထဲမှာရှိနေ expression ဒီ true return ပြန်လာခါကျရင်အလုပ်လုပ်တယ်။ okay အဲ့ဒါဆို true လို့ပေးလိုက်မယ်။အဲ့ဒါဆိုဒီကောင်ဘာလုပ်လို့လဲကြည့်အောင်။ refresh ပေးလိုက်တဲ့ခါကျရင် hello war ဆိုပြီးဖြည့်ထွက်လာတယ်။ okay နော်။ဟုတ်ပြီဒီမှာကျွန်တော်တို့ကနေပြီးတော့ဒါ true ဖြစ်တဲ့ခါမှာဒီကောင်လုပ်လို့တယ် fail as if false false ဖြစ်တဲ့ခါမှာကျွန်တော်ဘာလုပ်လို့လဲကြည့်အောင်။false ဖြစ်လို့ရှိရင်ဒီကောင်ဘာမှမပြတော့ဘာကြောင့်လဲဆိုလို့ရှိရင် तू က false ဆိုလို့ရှိရင်အလုံးမလုပ်ဘူးဒါ decision maker ကနေဆုံးဖြတ်လိုက်တာ decision maker ဒီ if ဒီဘယ်ကောင်မြင်သွားလဲဆိုတော့ false ကိုမြင်သွားတယ်အဲ့ဘက်ကြောင့်မလို့ तू ကအလုံးမလုပ်ခိုင်းတော့ဒီကလိုမျိုး true ကိုမြင်ခဲ့မယ်ဆိုလို့ရှိရင်ဒီကောင်ရုပ်ဖြည့်ထုတ်ပေးမယ်ဒါဒီသဘောတရားအဲ့တော့ true false တွေကိုကျွန်တော်တို့ဘယ်ရရတာတော့ true false တွေကိုကျွန်တော်တို့က conditional operator တွေရတယ်အဲ့ကြောင့်မို့ကျွန်တော် true false တွေကို conditional operator တွေမှာထည့်တယ်ဥပမာဆိုကြပါစို့ကျွန်တော်တို့ကဒီအဓိကတော့ဗျာ conditional operator ဘာကြောင့်ထည့်ရတာလဲဆိုလို့ရှိရင် true for return ပြန်စေချင်လို့ထည့်တာပဲကျွန်တော်တို့ကအဲ့တော့ကျွန်တော်ကဒီ hello world ကိုကျွန်တော်ကထုတ်ချင်တယ်ဒါပေမဲ့ hello world ဘယ်ကောင်ကခံရလဲဆိုတော့ if ကခံရတယ်ကျွန်တော်အဲ့ဒါဒီတိုင်းထုတ်လို့မရတော့ကျွန်တော်တို့ကအဲ့ဒါဘယ်လိုလုပ်ရမလဲဒီထဲမှာကျွန်တော်ကတန်ဖိုးတစ်ခုခုရိုက်ထည့်ရမယ်အဲ့ဒါဆိုလို့ရှိရင်ငါ greater than 4ဆိုကျွန်တော်ရိုက်လိုက်မယ်ငါက4ထက်ကြီးရတယ်အဲ့ဒီကောင်နဲ့ဒီငါက4ထက်ကြီးတယ်ဆိုတော့ဥစ္စာနဲ့ဒီ echo နဲ့ဘာသက်ဆိုင်လဲဘာမှမသက်ဆိုင်ဘူးဒီမှာကြည့်လိုက်ငါက4ထက်ကြီးရတယ်ဘာမှမသက်ဆိုင်ဘူးဒါပေမဲ့ तू ဘာလုပ်လဲဆိုတော့အဖြေထုတ်ပေးတယ်ဆိုတော့ hello world ဘာကြောင့်မလို့ဒီငါက4ထက်ကြီးရဆိုတော့ဒီ conditional operator conditional ကိုကျွန်တော်ကသုံးလိုက်ရတာတော့ဟုတ်လားဆိုတော့ဒီကောင်က true return ပြန်ပေးတယ်ဗျာဒီကောင် true return ပြန်ပေးလို့ကျွန်တော်ဒီ conditional ကိုအသုံးလိုက်ရတာဒီ conditional ကိုအသုံးပြလိုက်တာအဲ့တော့ငါက၄ထက်ကြီးတာမှန်လားမှားလားကျွန်တော်စစ်ကြည့်လိုက်တယ် conditional operator မှန်တယ်မှန်တယ်ဆိုလို့ရှိရင် true return ပြန်တယ်အဲ့တော့ if ကခံစားမိသွားတဲ့အချိန်မှာဒီ hello world ကိုထုတ်တယ်ကျွန်တော်ကဘာလို့လဲဆိုတော့တနည်းအားဖြင့်ပြောတော့ကျွန်တော်က if ကိုကျွန်တော်ကဘလို့နည်းနဲ့ if ကဘလို့နည်းနဲ့ပဲအဖြေထုတ်လာထုတ်လာဒီထဲမှာကျွန်တော်ကအမိုးတစ်ခု true trap ဖို့လိုတယ်အဲ့တော့ကျွန်တော်ကဒီထဲမှာ true trap ဖို့ကိုနီလာမျိုးမျိုးနဲ့ကျွန်တော်တို့ရေးကြတယ်ပုံစံမျိုးမျိုးနဲ့ကျွန်တော်တို့အသုံးပြုကြတယ်ဒီသဘောတရားပါပဲဗျာကျွန်တော်တို့အဲ့တော့ဒီလိုမျိုးကျွန်တော်တို့ကအားဆိုလို့ရှိရင်ငါက၄ဒီလိုမျိုးကျွန်တော်သွားမယ်ဆိုလို့ရှိရင်ဘာ return ပြန်သွားမယ်ကြည့်အောင် false return ပြန်သွားတဲ့ကြောင့် true return ပြန်တော့ပြလာဟုတ်ပြီနော်ဒါကကျွန်တော်တို့ if နဲ့ပတ်သက်တဲ့ decision maker ကိုပြောတာပါ if statement နဲ့ပတ်သက်တဲ့ဥစ္စာ okay နောက်တစ်ခုကကျွန်တော်တို့ဘာရှိလဲဆိုလို့ရှိရင် if ထဲမှာကျွန်တော်က string term တွေထည့်ထားလို့ရလာဆိုရတယ်ကျွန်တော်ဒီထဲမှာကျွန်တော်ကဘာရေးလဲဆိုတော့ hello လို့ hello လို့ရေးလိုက်မယ်အဲ့ဆိုသူဘာထုတ်ပြီးလဲဆိုကြည့်အောင် refresh ပြီးလိုက်မယ်ကျွန်တော် hello world နဲ့ဖြည့်ထုတ်ပြီးဘလို့လို့လို့ဝါတော့ if the if get a brother and now if လုံးလုံးနေတဲ့ span တော့ if ဒီကျွန်တော်တို့ပုံမှန်အားဖြင့်တော့ true return တွေကို true တွေ false တွေ direct return ပြန်ပြီးဒီကလိုများ true တွေ false တွေကို direct return မပြန်ဘူးဆို return direct return true တွေ false တွေကိုကျွန်တော် direct ထည့်ထားတဲ့ဥစ္စာ return ပြန်ပြီးဒီကလိုများ data mode တွေထဲမှာ true တွေ false တွေမရှိဘူးဆိုလို့ရှိရင်သူ့ဟာသူ convert ပြောင်းပြတယ် true false boolean term ကို convert ပြောင်းပြတယ်သူ့ဟာသူ okay ဒီ statement ကိုကြည့်လိုက်တဲ့အခါမှာဒီ hello ဆိုတဲ့ကောင်ဒီကျွန်တော်တို့က true boolean term မဟုတ်ဘူး term လို့ဆိုတော့ string term string term ဖြစ်တော့ကြောင့်မို့ဒီ if ကကြိုလှမ်းကြည့်လိုက်တယ် string ကိုလှမ်းကြည့်လိုက်တယ် string value ကိုသူကပါလို့ဆိုတော့ boolean value ပြောင်းလိုက်တယ် boolean value ပြောင်းလိုက်တော့သူဘာဖြစ်ထွက်လာလဲဆိုတော့ true return ပြန်ပြီးရယ် string ကို boolean term ပြောင်းလိုက် true return ပြန်ပြီးရယ်အဲ့ကြောင့်မို့နောက်ဆုံးမှာတော့သူဘာဖြစ်သွားလဲဆိုလို့ရှိရင် true return ပြန်ပြီးတော့သူအဖြေထွက်လာတဲ့ခါကျ hello world ဆိုတဲ့အဖြေကိုသူထုတ်ပေးတယ်
အဲ့ဒါကျွန်တော်တို့ if နဲ့ပတ်သက်တဲ့ string string နဲ့ပတ်သက်တဲ့လုပ်ငန်းစဉ်တစ်ခုပါနောက်တစ်ချက်ကကျတော့ကျွန်တော်တို့က if ထဲမှာကျွန်တော် empty string ထည့်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာလေးဒီလိုမျိုးလေးကျွန်တော်ပေးခဲ့မယ်ဘာ string မှမရှိဘာ tempo မှမရှိဘူး empty value ပေးခဲ့မယ်အဲ့ဒါဆိုရင်သူဘာ return ပြန်မလဲဆိုဘာ return မှမပြန်တော့တလား if ထဲမှာ tempo a လို့ထည့်လိုက်မယ်ဆိုလို့ရှိရင် a လို့ထည့်လိုက်မယ်ဆိုတော့သူ true return ပြန်ပေးရင်ဘာမှ tempo မရှိဘူးဆိုလို့ရှိရင်တော့သူ string empty string ပေါ့ empty value ပေးမယ်ဆိုလို့ရှိရင်တော့ဘာ tempo မှမရှိတော့ convert လုပ်လိုက်တဲ့အခါမှာ0ထွက်လာတယ်0ထွက်လာတော့သူဘာဖြစ်သွားလဲဆိုတော့ false return ပြန်ပြီးရတဲ့အတွက်ကြောင့်မလို့ဒီ hello world ဒီအဖြေထွက်လာမှာမဟုတ်ဟုတ်မလားဒါ if နဲ့ပတ်သက်တော့ if နဲ့ပတ်သက်တဲ့ကျွန်တော်တို့အဖြေနောက်တစ်ချက်ကကျတော့ integer tempo ကိုကျွန်တော်တို့က1လို့ integer tempo ကိုကျွန်တော်တို့ကဘာလို့ပေးလိုက်မလဲဆိုတော့ file 1လို့ပေးလိုက်မယ်အော်ဆိုတော့ဒီမိုဒယ်ကကျွန်တော် true PRU true ဒီဟိုမှာ true value ဒီကျွန်တော်တို့ကဘာလဲဆိုလို့ရှိရင်1ဟုတ်ပြီနော်ကျွန်တော်တို့သတ်မှတ်ထားတာအဲ့ဆိုတော့false value ဒီကျွန်တော်တို့က false value ဒီ0ဒါကျွန်တော်တို့ပုံမှန်သတ်မှတ်ထားတဲ့ဥစ္စာ true false ကိုအဲ့တော့ပြောချင်တာကဘာလဲဆိုလို့ရှိရင် true value ဒီ1 false value ဒီ0အဲ့တော့ကျွန်တော်1လို့သတ်မှတ်လိုက်တဲ့ဟာဒီဘာနဲ့သတ်မှတ်လိုက်လဲဆိုတော့ true လို့ပြောလိုက်တာနဲ့အတူတူပဲဒါ integer tempo ဖြစ်တော်ညာလည်းပဲ true လို့ပြောလိုက်တာနဲ့အတူတူပဲတကယ်လို့ဒီမှာကျွန်တော် refresh ပေးလိုက်မယ်ဆို hello world ထွက်လာတယ်တကယ်လို့မဲ့ကျွန်တော်တို့က0လို့ပေးလိုက်မယ်ဆိုလို့ရှိရင်ရောဘာထွက်လာသူဒီ false return ပြန်လာဖြစ်တဲ့အတွက်ကြောင့်မို့လို့သူဘာ return ပြန်လာမယ်ဆိုဘာမှ return ပြန်မှာမဟုတ်โอเคနော်အဲ့တော့ဒါ true နဲ့ false နဲ့ပတ်သက်ပြီးတော့လုံးတဲ့လုပ်ငန်းစဉ်လေးတွေအော်โอเคကျွန်တော်နောက်ထပ်တစ်ခုကကျတော့ကျွန်တော်ဘာရှိလဲဆိုတော့ဒီထဲမှာကျွန််တော်တို့ဘာရှိလဲဆိုတော့ minus return ပြန်လာမယ် minus 1လို့ပြန်လာအဲ့ဆိုသူဘာ return ပြန်မလဲဆိုတော့ true value return ပြန်ပေးရအားကြောင့်လဲဆိုလို့ကျွန်တော်သူက minus ပဲဖြစ်နေဖြစ်နေ plus ပဲဖြစ်နေဖြစ်နေ0တလုံးကလွဲပြီးတော့ integer tempo ကျန်တဲ့ integer tempo အားလုံးဒီဘာဖြစ်သွားလဲဆိုလို့ရှိရင် false ဟာ sorry true ဖြစ်သွားတယ်0တလုံးနဲ့ဒီ false ဖြစ်သွားတယ်โอเคဒီမှာကျွန်တော်ငါးလို့ရေးလိုက်မယ်အဲ့ဆိုသူဘာ return ပြန်မလဲဆိုတော့ true value return ပြန်ပေးရတွေ့လားနော် minus 5 plus 5ဆိုလို့ရှိရင်လဲသူဘာ return ပြန်မလဲဆိုတော့ true value return ပြန်ပေးပြီးတော့လိုဝေါ်ဆိုတဲ့အဖြေကြီးကိုတူထုတ်ပေးလိမ့်မယ်ဟုတ်ပြီနော်အားကျွန်တော်တို့ဘာနဲ့ပတ်သက်ပြောလဲဆိုလို့ရှိရင်ဆို decision maker နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောခဲ့တဲ့ဥစားလေးတွေပါအော်နောက်ထပ်သူကဒီဘက်မှာကျွန်တော်ဘာရှိသေးလဲဆိုလို့ရှိရင်သူက gap type ဆိုပြီးတော့ gap type ဆိုတဲ့ function တစ်ခုရှိရဲ့ gap type ဆိုတဲ့ function တစ်ခုကဘာလို့တာလဲဆိုကျွန်တော်တို့ချက်ကြည့်လိုက်ဟောပြောနေတာလဲဆိုလို့ရှိရင်လုံးကြည့်လိုက်တာပုံမြင်ရတယ်ဟုတ်နော် okay ကျွန်တော်တို့ကဒီဘက်မှာကျွန်တော်တို့ကဒီဘက်မှာ dollar sign တစ်ခုရေးလိုက်မယ် dollar sign and you are name equal to ဆိုပြီးတော့ကျွန်တော်တို့က100လို့ရေးလိုက်မယ်အဲ့တော့ဒီမှာရှိနေတဲ့ tempo ကအဲဘာ string လားမလားကျွန်တော်သိမသေးခွဲဦး number လားဆိုပြီးတော့အဲကျွန်တော်တို့ကဘာရေးလဲဆိုတော့ get py tyb get type ဆိုပြီးတော့ရေးလိုက်ဒီထဲမှာကျွန်တော်တို့က and you are name ဆိုပြီးတော့ကျွန်တော်ထုတ်ပေးလိုက် okay အဲ့ကောင်ကျွန်တော်ထုတ်မဲ့ခါမှာ issue show echo ဆိုပြီးတော့ကျွန်တော်တို့ကထုတ်လိုက်တယ်အဲ့ဆိုသူဘာထွက်လာမလဲကြည့်အောင် number hash structure လိုက်မယ်ကျွန်တော် string tempo ထွက်လာတယ်တွေ့လားပြောချင်တာကဘာလဲဆိုတော့ get type တွေဒီကျွန်တော်တို့က data type မျိုးစားတွေကိုကျွန်တော် sharp photo ပြတဲ့နေရာမှာ get type တွေကိုအသုံးပြုတယ်အားကျွန်တော် PHP ရဲ့ gradient function မှာเนาะလိုတဲ့နေရာမှာအများကြီးသုံးပါတယ်ကျွန်တော်ဒီနေရာမှာ gap type ကိုတစ်ချက်လေးမှတ်လာလိုက်တာခြားထဲမှာကျွန်တော်တို့ကဝင်ပြီးတော့သုံးလိုက်တာ okay if statement ရဲ့လုံးဆောင်ပုံပြောပြရမယ်ကျွန်တော်တို့ចောင်းသားလေးတစ်ယောက်က okay dollar sign ကျွန်တော်တို့ပေးလိုက်မယ်ចောင်းသားတစ်ယောက်ရဲ့အသက်ပေါ့เนาะအဲ့တော့ stu student student ဆိုတော့ aga student age လို့ပေးလိုက်မယ် student age ကိုကျွန်တော်တို့ကတစ်ကနေစပြီးသတ်မှတ်မယ် student age တစ်ဒီចောင်းသားတစ်ယောက်ရဲ့အသက်ဒီဟုတ်ပြီเนาะကျောင်းသားတယောက်ရဲ့အသက်ဒီတစ်ဆိုလို့ရှိရင်ကျွန်တော်တို့ကကျောင်းသားတယောက်ရဲ့အသက်ဒီတစ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုအတန်းတန်းနံပါတ်1ဟိုအခန်း1ကိုသွားမယ် okay if မကျွန်တော်စစစ်မယ်ဒီထဲမှာကျွန်တော်တို့ကနေပြီးတော့ $sign stu ဘယ်ကောင်စစ်မှာ student age လို့စစ်မှာကျွန်တော်တို့က student age ဒီဘယ်ကောင်နဲ့ညီခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော် conditional operator လာမှာ1 1နဲ့ညီခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုရေးမလဲဆိုလို့ရှိရင်အဲဒီထဲမှာ echo echo ပေါ့ echo ဆိုပြီးတော့ကျွန်တော်ရေးလိုက်မယ် good go to အဲ့ဒီလိုမျိုးပေးလိုက်မှာပေါ့နော်โอเคအဲ့တော့ကျွန်တော်ဒီဘက်မှာတကယ်လို့များနှစ်နဲ့ညီခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်အဲ့လိုမျိုးဆင်ပါ1 2 3 4 5 okay အဲ့တော့ student age ចောင်းသားတစ်ယောက်ရဲ့အသက်ဒီနှစ်နဲ့ညီခဲ့မယ်ဆိုလို့ရှိရင် go to class A ပေါ့အဲ့တော့ student age ចောင်းသားတစ်ယောက်ဒီနှစ်နဲ့ညီခဲ့မယ်ဆိုလို့ရှိရင်သူဘယ်ခန်းအောင်သွားမလဲဆိုတော့ B ခန်းအောင်သွားမယ်ဒါမှမဟုတ်ចောင်းသားတစ်ယောက်ဒီကျွန်တော်တို့က3နဲ့ညီခဲ့မယ်ဆိုလို့ရှိရင်သူဒီဘယ်ခန်းအောင်သွားမလဲဆိုတော့အဲ့ဆိုစီကန်းအောင်သွားမယ်အဲ့တော့ចောင်းသားတယောက်အသက်ဒီ၄နဲ့ညီခဲ့မယ်ဆိုလို့ရှိရင်သူဘယ်ခန်းအောင်သွားမလဲဆိုတော့ဒီခန်းအောင်သွားမယ်လို့ကျွန်တော်တို့ကဒီလိုစစ်တာဒါ statement နဲ့စစ်တာအဲ့ဆိုကျွန်တော်တို့ကဘယ်လိုသူက student A ဆိုတဲ့ပုံမှာမူတည်ရဒီမှာရှိနေတဲ့တန်ဖိုးမူတည်ရဒီမှာတော့လည်းကျွန်တော်ကတက်လို့ပေးထားတယ်အဲ့ဆိုသူဘာအပြေထုတ်လာမယ်ချက်ချီအောင် go to class A ဆိုတဲ့တန်ဖိုးတစ်ခုပဲထွက်လာတယ်လားအဲ့ကျွန်တော်ဒီထဲမှာကျွန်တော်တို့ကနေပြီးတော့၄လို့ပေးလိုက်မယ်အဲ့ဆိုလို့ရှိရင်သူဘယ်ကောင်နဲ့သွားညီလဲဆိုတော့ဒီကောင် statement နဲ့သွားညီရဒီ statement ကိုပဲသူလုံးလုံးပေးရအဲ့တော့သူဘာဖြစ်သွားလဲဆိုတော့ go to class d ဆိုပြီးတော့ကျွန်တော်အလုပ်လုပ်ပေးဟုတ်ပြီနော်အဲ့အဲ့နေရာမှာကျွန်တော်တို့က6လို့သွားထည့်လိုက်မယ်အဲ့ဆိုသူဘာဖြစ်သွားမလဲကြည့်အောင် student age က6ဆိုတော့6ကမရှိဘူးလေမရှိတော့သူဘာမှပုံပြမပေးဘူးတို့လားဟ
ဟုတ်ပြီနော်ဒါ if statement ကိုပတ်သက်ပြီးတော့ကျွန်တော်တို့ရေးတဲ့နမူနာပါ။ခဏနေကြလို့ဆိုရှင်ကျွန်တော်တို့ comparison operator တွေနဲ့ကျွန်တော်တို့ if a statement တွေတောင်းကျွန်တော်ဆက်ပြီးပြောမှာဖြစ်ပါတယ်။အားလုံးပဲကျေးဇူးတင်ပါခင်ဗျာ။ကျွန်တော်သင်ခန်းစာကိုဒီမှာပဲရှင်းအောင်ပေးပါ။နောက်သင်ခန်းစာမှာလည်းကျွန်တော်တခြားကောင်းတဲ့သင်ခန်းစာတွေကိုဆက်ပြီးတည်ဆောက်ပေးပါဦးမယ်။ကျွန်တော်နာမည်ကသူရင်ဆိုဖြစ်ပါတယ်။တကယ်လို့များကျွန်တော်တို့ပေးတဲ့သင်ခန်းစာတွေနဲ့ပတ်သက်ပြီးတော့နားမလည်တာတခုရှိလို့ဆိုရှင်ကျွန်တော် Facebook account ဆက်သွယ်ပြီးမေးမြန်းနိုင်ပါတယ်။အားလုံးပဲကျေးဇူးတင်ပါ